ဒီနေ့ Christmas ကတော့တကယ်ပါပဲเนาะအာနှခါတော်ဆင်နွှဲလိုက်ရတယ်လို့ပဲအာရအာစပါစပဲကျွန်တော်ဆင်နွှဲလိုက်ရတယ်ဘယ်လိုဖြစ်သွားလဲဆိုတော့ကောင်းလဲကောင်းတယ်မောလဲမောတယ်မောလဲမောတော့မောတာပေါ့ဒါပေမဲ့မမောဘူးပေါ့เนาะအဲ့ဒါရှင်းလေးတယ်တော့တော့ပြန်ပြီးတော့မှသတိရကျွန်တော်နဲ့အဲ့ဒီမှာကျွန်တော်ရဲ့ဟာလာကြောင်းနေပဲငွေချင်းပေါ့လေเนาะဒီမှာပြန်စဉ်းစားကြည့်တဲ့အခါမှာကျွန်တော်အသက်အရွယ်လေးနည်းနည်းရလာတဲ့အခါကျတော့ကိုယ့်ရဲ့မိဆောင်းဆွေဟောင်းလေးတွေကိုပြန်ပြီးတော့မှကင်ငါရီစားမိဟောင်းအာဆိုတော့အဲ့ဒါနဲ့ကျွန်တော်လည်းတချင်းအပြတ်ချဲမလို့ပဲဒါပေမဲ့စာလုံးနေမိသွားလို့အာအဲ့ဒါနဲ့ကျွန်တော်အားအပါမချဲလိုက်ရတော့ဟာလေလူးယာနော်ဘုရားသခင်အလိုတော်ရှိပြီးကြွမလာသေးဘူးဆိုရင်တော့နောက်နှစ် Christmas ကဒီနေ့တက်ပို့ပြီးတော့မှကောင်းမယ်အာမင်ဟာHallelujah ကျွန်တော်တို့အသက်တာကကျွန်တော်ပြဿနာနဲ့ကျွန်တော်တို့ရှောင်လို့မရဘူးเนาะပြဿနာကိုကျွန်တော်တို့ကရင်ဆိုင်ရတယ်ဒီပြဿနာကကျွန်တော်တို့ကိုဒုက္ခပေးတာမဟုတ်ဘူးပြဿနာကကျွန်တော်တို့ကိုတိုးပွားစေတာဖြစ်တယ်ရင်ကျက်စေတာဖြစ်တယ်เนาะဘာဖြစ်လို့ကျွန်တော်ပြဿနာကိုရှောင်ခြင်းလေးလေးကျွန်တော်တို့အသက်တာကမတိုးတက်လေးလေးပဲနှဆောင်ထိန်တာမဟုတ်ဒါမဲ့ကောင်းသောပြဿနာရှိတယ်မကောင်းသောပြဿနာရှိတယ်ထိုင်နေရင်လည်းပြဿနာရှိတယ်ထသွားရင်လည်းပြဿနာရှိတယ်ဘာမှမကြိုးစားရင်လည်းပြဿနာရှိတယ်ကြိုးစားရင်လည်းပြဿနာရှိတယ်အဲ့တော့ကျွန်တော်ဘယ်ပြဿနာကျွန်တော်တို့လိုချင်တယ်လဲတိုးပွားစေမယ့်ပြဿနာကိုကျွန်တော်ရှင်ဆိုင်ရအောင်အာမင်အပြူလူပြူအနေနဲ့နေတော့လည်းပြဿနာရှိတယ်ဟောအိမ်ထောင်ပြုတ်မယ်ဆိုပြန်တော့လည်းပြဿနာရှိတယ်ကဲဘယ်ပြဿနာကိုကိုကရင်ဆိုင်ရှင်ဆုံးလဲဆိုတဲ့အပေါ်မှာပဲမူတည်တယ်ကျွန်တော်လည်းစကားမဆကျွန်တော်အဲ့ဒီအိမ်ထောင်ပြုတ်ဖို့ကျွန်တော်ဖြစ်တော့ကျွန်တော်ကအရန်ကိုအိတ်ဆိုင်ဖြစ်ပြီးတော့ကျွန်တော်တငယ်ချင်းနဲ့ကျွန်တော်တိုင်ပင်နေကျွန်တော်အဲ့ဒီဥစ္စာကစိတ်ကြောင်းကပေါ့လေသူလှဘူးဆိုတာဒေါက်တာလှဘူးဆိုပါလေပြီးတော့သူကြတော့လုံးဝအင်ထောင်မပြုတ်ချင်ဘူးကျွန်တော်ကြတော့လုံးဝပြုတ်ချင်တယ်အင်ထောင်ပြုတ်မယ်လို့ပြောတဲ့အခါမှာပြဿနာရှိမယ်ဆိုတာလည်းကျွန်တော်သိတယ်အင်ထောင်မပြုတ်တော့လည်းပြဿနာရှိတာပဲအဲ့တော့ဒါမဲ့ကျွန်တော်ကဘယ်ပြဿနာကိုကျွန်တော်လိုဥစ္စာလေးကျွန်တော်ရွေးတယ်လဲဆိုတော့ကျွန်တော်လိုချင်တဲ့ပြဿနာကိုကျွန်တော်ရွေးတယ်အာမင်အခုကျွန်တော်တို့ဘယ်နှစ်နှစ်ရှိပြီလဲဒါလဲ30နှစ်ပါရှိသွားပြီကျွန်တော်သက်တမ်းကဟာလေလုယာနော်အဲဒါကျွန်တော်တို့ဗမာတွေထဲမှာတော့သိပြီးတော့မှသဘောမပေါက်ဘူးပေါ့ဟောဒါမဲ့ဒီဘက်မှာအသက်10နှစ်လောက်ကျော်ရင်ကိုပဲတယောက်နဲ့တယောက်သူတို့က praise လုပ်နေကြတာဝါ man you did a good job အိမ်တော်က3-4နှစ်ဆိုဖြုတ်စုခါလည်းပြောင်းပြိုင်ပြီ3-4နှစ်ဖြုတ်စုပြီးပြောင်းပြိုင်ပြီနော်ပြဿနာရှိပြဿနာများတယ်မရင်ဆိုင်နိုင်ဘူးနောက်ထပ်ပိုဆိုးတဲ့ပြဿနာရောက်လာပြန်တယ်မရင်ဆိုင်နိုင်နောက်ထပ်ပိုဆိုးတဲ့ပြဿနာရောက်လာโอเคကဲဒီကနေ့ကတော့ကျွန်တော်အနေနဲ့ခင်ဗျားတို့နဲ့နောက်ဆုံးနေရမယ်ဒီနှစ်ထဲမှာနောက်ဆုံးတွေ့ရမယ်နေပဲလို့ကျွန်တော်ယူဆတယ်ဘာကြောင့်လဲဆိုတော့ဒါနောက်ဆုံးအပတ်ဖြစ်တယ်နောက် Christmas Spirit ကလည်းနည်းနည်းကြံသေးတဲ့အတွက်ကြောင့်ရှင်မသက်ခရစ်ဝင်အခန်းကြီး1အငယ်20နဲ့တစ်ကနေကျွန်တော်ဖတ်မယ်။သားယောက်ျားကိုဖွားမြင်လိုက်ပြီ။ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မှဲ့ရမည်ဟုကောင်းကင်တမဆို၏။ဖတ်သွားတဲ့နှုတ်ကပတ်တော်အားဖြင့်ဒီမှာရှိနေကြတဲ့ဘုရားသားသမီးအယောက်တိုင်းတို့အပေါ်မှာတန်ရှင်သောဝိညာဉ်တော်ဘုရားကစကားပြောပါစေ။တန်ရှင်တော်ဝိညာဉ်တော်ဘုရားကအလိုတော်အတိုင်းဖွင့်ပြပါစေ။အာမင်။ဝိညာဉ်တော်ကိုခေါ်ဖိတ်ပါလေ။ယေရှုဆိုတဲ့နာမည်ကမိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူဆိုတဲ့အဓိပ္ပာယ်ရှိတယ်။သူ့ရဲ့လူတွေကိုအပြစ်ကနေပြီးကယ်တင်ပေးမှဖြစ်တဲ့အတွက်ကြောင့်ယေရှုဆိုပြီးမှဲ့ပါယောမ6:23မှာအပြစ်တရားဤအခကသေခြင်းလို့ပြောတယ်ယေရှုဆိုတဲ့နာမည်ကအပြစ်တရားရဲ့အခကနေကယ်ပေးမဲ့လူမဟုတ်ဘူးအပြစ်ကနေကယ်ပေးမဲ့လူဆိုတဲ့အဓိပ္ပာယ်ရှိတယ်ယေရှုခရစ်ကြွလာခြင်းဒီလောကကိုဆင်းသက်လာခြင်းကခမည်းတော်ကျွန်တော်တို့ရဲ့အပြစ်ကနေကယ်ပေးဖို့အပြစ်ရဲ့အခကနေကယ်ပေးဖို့မဟုတ်ဘူးကြောင့်အကျိုးဆိုတာရှိတယ် cause and effect
เนาะอาจารย์ๆอโจဆိုတာဖြစ်လာတယ်อภิจังอคะဆိုတာပေါ်လာတယ်ဒီကနေ့ကျွန်တော်တို့လူโลกမှာအဓိကကျွန်တော်တို့ကိုဖြတ်စည်းနေတဲ့အရာနှိမ့်ကျစေတဲ့အရာစုပ်ယုပ်စေတဲ့အရာကအပြစ်ဖြစ်တယ်ဘုရားသခင်ရဲ့အလိုတော်ကျွန်တော်တို့ခမားတို့အသက်တာမှာအပြစ်အဝမထင်ရှားအောင်စီးထားနောက်ရှက်နေတာကအပြစ်ဖြစ်တယ်အဲ့ဒီတော့ဒီကနေ့စာဒမနကကျွန်တော်တို့ရဲ့အသက်တာကိုဆွဲချခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုသူကအပြစ်နဲ့အမြဲတမ်းသူဖြားယောင်းတယ်အဲ့တော့ကျွန်တော်တို့အပြစ်ပြုတ်မိလိုက်တဲ့အခါမှာအပြစ်ရဲ့အခသေခြင်းဆိုတာလိုက်လာတယ်ဒါစာရန်ရဲ့ပရိယေအဲ့ဒါကိုဘုရားသခင်ကယေရှုကိုစေလွှတ်ပြီးတော့ကျွန်တော်တို့သူ့ရဲ့လူတွေကိုအပြစ်ကနေကယ်ချုပ်ဖို့ရအတွက်လှုပ်ဆောင်ခဲ့တယ်အပြစ်ရဲ့အခကနေမဟုတ်ဘူးအဲ့ဒါကြောင့်အပြစ်ရဲ့အခကနေကျွန်တော်တို့ကိုကယ်တင်တာမဟုတ်ဘူးအပြစ်ကနေကယ်တင်တာဖြစ်တယ်အပြစ်ရဲ့အခကနေကယ်တင်တယ်လို့ပြောလို့မရဘူးအပြစ်ရဲ့အခကနေကျွန်တော်ခွင့်လွှတ်ခြင်းခံရတယ်လို့ပြောလို့ရတယ်အပြစ်လုံးမိတဲ့အတွက်ကြောင့်နောက်ဆက်တွဲခံရမယ်ဥပမာကျွန်တော်တို့အပြစ်လုံးမိတဲ့အတွက်ကြောင့်ကျွန်တော်တို့ထောင်ကြမယ်ဒါမဲ့ထောင်ကြမယ်အပြစ်ကနေကျွန်တော်တို့ကိုခွင့်လွှတ်လိုက်တဲ့အခါကျွန်တော်တို့ထောင်မကြတော့တခါအပြစ်ကလုံးမိပြန်ပြီဒါကြောင့်အပြစ်အတွက်နောက်ဆက်တွဲအခဖြစ်တဲ့သေခြင်းခံရတော့မယ်ထောင်ကြတော့မယ်အဲဒါပေမဲ့အဲ့ဒါကိုတရားသူကြီးကနေခွင့်လွှတ်လိုက်ပြန်ပြီအပြစ်ရဲ့အခါကနေခွင့်လွှတ်ခြင်းခံရတာဒါပေမဲ့အဲ့ဒီအပြစ်ကနေမကျွတ်မချင်းယာအေးသူ့မေရိုက်ပြန်သွားနေမှာပဲအဲ့လိုမြင်သလားအပြစ်လုံးမဲ့သူ့ရဲ့အခါခံရမယ်ခွင့်လွှတ်လိုက်ပြန်ပြီဒါကြောင့်ဘုရားသခင်ယေရှုကြွလာခြင်းကကျွန်တော်တို့ကိုအပြစ်ရဲ့နောက်ဆက်တွဲခံရမယ်အခါကနေကယ်တင်ပေးဖို့လာတာမဟုတ်ဘူးအဲ့ဒီအပြစ်ရဲ့အခါကြောင့်ကျွန်တော်ဒုက္ခရောက်နေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဇစ်မြစ်ဖြစ်တဲ့အဲ့ဒီအပြစ်ကနေကျွန်တော်တို့ကိုကျွတ်စေဖို့လွတ်စေဖို့ကြွလာတာဖြစ်တယ်နတယ်သေးနဆောင်သေးတော့ပေါ့တယ်နော်ကဲကောင်းပြီအဲ့ဒါတိတ်အရေးကြီးတယ်ဘာကြောင့်လဲအပြစ်ရဲ့အခယောမအခန်းကြီး7ဒီနေ့တော့နည်းနည်းတီချင်းစားလိုက်မယ်နော်ဒီပြီးရင်ကျွန်တော်အားရပါရဆက်ခတ်မယ်ခေါင်းတော့ကျွန်တော်ချာမင်းကြီးပြောသွားသလိုနော်ကျွန်တော်နှစ်ကုံအားရပါရအသက်တာအသိလွန်ခဲ့တဲ့မနှစ်ကတည်းကဒီနေ့ကျွန်တော်ပိုတိုးတက်လာပြီနောက်တစ်နှစ်တာ၍တိုးတက်မယ်အသင်းတော်ချီဆောင်ခြင်းရလာတဲ့အခါမှာကျွန်တော်တို့တာ၍ကောင်းခြင်းနဲ့ကောင်းကင်ဘုံတက်ကြမယ်အာမင်ကျွန်တော်ယောမကိုသွားမယ်ယောမဇာတိပဂတိအငယ်6မှာဇာတိပဂတိသဘောသည်သေခြင်းအကြောင်းဖြစ်၏ဝိညာဉ်ပဂတိသဘောသည်အသက်ရှင်ခြင်းအကြောင်းဖြစ်၏သူရဲ့ကြီးကအငယ်9မှာအမ်နင်းကျွန်တော်ဖတ်ချင်တဲ့ကျမ်းစာကခဏလေးနော် sorry တော့အင်္ဂလိပ်နဲ့ပမာဏနဲ့ကျွန်တော်ပြေးနေတယ်။အဲ့ဒီထက်မှ तू ကဘာရေးထားသလဲဆိုတော့တဲ့။ကျင်းရတရားကကောင်းပါတယ်တဲ့။ဒါပေမဲ့ तू ကကျွန်တော်တို့လူတွေကို तू ကမပြုတ်ပြင်ပေးနိုင်ဘူးတဲ့။နော်။ကျင်းရတရားကကောင်းပါတယ်။သို့တော့ तू ကလူတွေကိုမပြုတ်ပြင်ပေးနိုင်တဲ့အတွက်ကြောင့်တဲ့။ကျင်းရတရားကလူရဲ့ဇာတိပဂတိကြောင့်အားနေတယ်လို့သူပြောတယ်ဇာတိပဂတိကြောင့်သူကအားနေတယ်တဲ့ပြညတ်တရားကကောင်းတယ်ဘလို့ကောင်းလာလဲဆိုတော့ပြညတ်တရားကเนาะကျွန်တော်တို့ကိုเนาะခွင်းလွတ်ဖို့ပြောတယ်ကျွန်တော်တို့ကိုဖရားတရားဖရားကိုကျွန်တော်တို့ဟလာအစိမ်နှလုံးအကျွေးမဲ့ညာရှိသမျှနဲ့ချစ်ဖို့သူကပြောတယ်နောက်ပြီးတော့မှကျွန်တော်တို့မိဘကိုယိုသိဖို့ပြောတယ်เนาะသူများဟလာဥစ္စာတွေကိုကျွန်တော်မတတ်မဲ့ဖို့ပြောတယ်ခွင်းလွတ်ဖို့ပြောတယ်စိတ်ရှည်ဖို့ပြောတယ်ချစ်ဖို့ပြောတယ်စားတဲ့ဖြင့်ဒီအရာတွေကကောင်းပင်မဲ့တဲ့ကျွန်တော်တို့ရဲ့ဇာတိပဂတိကမကောင်းဘူးတဲ့ဒါကြောင့်ပြညတ်တရားကြီးကကောင်းပင်မဲ့အဲ့ဒါကိုကျင့်လျှောက်မဲ့ကျွန်တော်တို့ရဲ့ဇာတိပဂတိမှာကျင့်လျှောက်နိုင်တဲ့စွမ်းရည်မရှိတဲ့အတွက်ကြောင့်ဘာဖြစ်သွားသလဲဆိုတော့အဲ့ဒီဇာတိကြောင့်မလို့ပြညတ်တရားကအတိတ်ပဲမရှိသလိုဖြစ်သွားတယ် praise the lord ဟုတ်ပြီဒီမှာနေပျောက်ကပ်ပျောက်နေဒီမှာကျွန်တော်ဖတ်ပြမယ်အငယ်၃မှာဇာတိပဂတိကြောင့်ပြညတ်တရားသည်အာနေ၍မတတ်နိုင်သောအမှုကိုတဲ့အတိတ်ပဲကပါလေကျွန်တော်တို့မှာဇာတိပဂတိရှိတယ်သူကအာနေနေတယ်အဲ့တော့ဖခင်ကကျွန်တော်တို့ကိုကောင်းတာတွေကိုကျွန်တော်တို့ကျင့်ဆောင်ဖို့
လှုပ်ဆောင်ဖို့ပြောနေပေမဲ့ဇာတိကမလိုက်နိုင်ဘူးအားနည်းနေတဲ့အတွက်ကြောင့်ဆိုတော့ပြည့်ညတ်တရားကြီးကရည်စရာကြီးလို့ဖြစ်နေတယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဇာတိပဂတိကနေလိုက်လျှောက်ရမယ့်အရာကဟောဒီဇာတိကအားနည်းတဲ့အတွက်ကြောင့်မလှုပ်ဆောင်နိုင်တဲ့အတွက်ကြောင့်တဲ့ပြည့်ညတ်တရားကမတတ်နိုင်ဘူးတဲ့ကျွန်တော်တို့ကိုကောင်းအောင်မလှုပ်နိုင်ဘူးအဲ့ဒါကိုမတတ်နိုင်သောအမှုကိုဖရာသခင်ဒီပြုတော်မူခြင်းကအပြစ်နဲ့ပြည့်စုံသောဇာတိဒရန်ကိုဆောင်သောမိမိသားတော်ကိုစေလွတ်တော်မူ၍ဟာလေလုယ။အဲ့ဒီသားတော်ကိုကျွန်တော်တို့လူဇာတိခံယူတယ်ခင်ဗျားတို့ကျွန်တော်တို့လူအများအားကျွန်တော်တို့ကိုအပြစ်အတွက်သွေးဆောင်တတ်တဲ့ဒီဇာတိရဲ့သဘောတဘာဝကိုသူ့အနေနဲ့ခြုံယူပြီးတော့မှဒီလောကကိုသူကြွလာတယ်။ကြွလာပြီးတော့မှသူဘာလုပ်တယ်လဲဆိုတော့အပြစ်ဖြေဖို့ရာနဲ့ဇာတိပဂတိ၌အပြစ်ကိုသတ်ပေးတော်မူ၏ဟာလေလုယာဒါကြောင့်ကျွန်တော်တို့မတတ်နိုင်တဲ့အမှုကိုခရစ်တော်ကကျွန်တော်တို့မတတ်နိုင်ခြင်းဖြစ်တယ်ဟောဒီကိုကာယဇာတိအဖြစ်ကိုသူခံယူပြီးတော့မှကျွန်တော်တို့ရဲ့မတတ်နိုင်ခြင်းတွေအားလုံးကိုဟောဒီဇာတိပဂတိမှာသူသိစေတယ်သတ်ပလိုက်တယ်ကျွန်တော်တို့ကအဖြစ်ကချုပ်ဖို့ရကဲနောက်တစ်ချက်ကျွန်တော်သွားမယ်အဲ့ဒါကတော့အခန်းကြီး6အငယ်6လောက်မှာကျွန်တော်တို့ရှိမယ်အဲ့ဒီအခန်းကြီး6ယောမထဲမှာပဲအခန်းကြီး6အငယ်6မှာကျွန်တော်တို့ဘာထပ်တွေ့ရပြန်တယ်လဲဆိုတော့ဒုတိယအပိုင်းလောက်မှာငါတို့ဒီခရစ်တော်နဲ့အတူသေလျင်ထိုးသခင်နဲ့အတူအသက်ရှင်လိမ့်မည်ဟုသဘောရှိဟာလေလုယာဒါကြောင့်ဒီကနေ့ကျွန်တော်တို့ခရစ်တော်၌အသက်ရှင်ခြင်းနဲ့ဆိုရင်တဲ့ကျွန်တော်တို့ခရစ်တော်၌သေဖို့အရေးကြီးတယ်ကျွန်တော်တို့ပြဿနာကမသေတဲ့အတွက်ကြောင့်ဖြစ်တဲ့ပြဿနာပဲဒီမှာသူ sequence ပြင်းတယ်နော်ဘုရားရှင်ကကျွန်တော်တို့လူတွေကိုအပြစ်ကနေကယ်ချွတ်ခြင်းနဲ့ပြညာတရားတွေပေးထားတယ်ဒါကြောင့်ဒီပြညာတရားကနော်ဒါကျွန်တော်တို့ခိုးလန်းဒီလန်းဆိုရင်တော့နည်းနည်းငင်းွေးစရာကောင်းသွားလိမ့်မယ်ကျွန်တော်အနေနဲ့เนาะခုနအရေးကြီးတဲ့ဟာတွေကျွန်တော်ဖတ်ပြီးသွားပြီပညာတရားကိုဘာဖြစ်လို့ပေးတာလဲဆိုတော့တဲ့ပညာတရားကိုဘာဖြစ်လို့ပေးတာလဲဆိုတော့ကျွန်တော်တို့ကအပြစ်ဆိုတာကိုသိဖို့အတွက်ပေးတာတဲ့အာမင်ပညာတရားမရှိရင်ကျွန်တော်တို့အပြစ်ဆိုတာကျွန်တော်တို့မသိဘူးတဲ့เนาะပညာတရားကိုကျွန်တော်အပြစ်ကိုသိအောင်ပေးတာဖြစ်တယ်တဲ့သိုံနေမကဘူးဒီအပြစ်ကိုကျွန်တော်တို့အနေနဲ့ကိုယ့်ရဲ့ကြိုးစားမှုကိုယ့်ရဲ့အာထုံမှုနဲ့ကျွန်တော်တို့ကြော်လွှားလို့မရနိုင်ဘူးဆိုတော့သိဖို့ပြည့်ညတ်တရားကိုပေးတာလို့ပြောတယ်။အဲ့ဒါကြောင့်အဲ့ဒီကိစ္စကိုကျွန်တော်တို့ကမတတ်နိုင်ဘူးဖြည့်ရှင်းပေးဖို့ရန်အတွက်ခရစ်တော်ကအဲ့ဒီသာတိပဂတိကိုခံယူလျက်အဲ့ဒီခရစ်တော်ရဲ့ကိုယ်ခန္ဓာအပေါ်မှာသူ့ရဲ့ဇာတိအပေါ်မှာကျွန်တော်တို့ရဲ့အပြစ်တွေအလုံးကိုသိစေတယ်လို့ပြော။ဒါကြောင့်ခရိယန်အသက်တာရဲ့လျှို့ဝှက်ချက်နည်းနည်းတဲ့အရာကပါလေလျှို့တော့လျှို့ဝှက်ချက်ပဲဒါပေမဲ့အားလုံးသိရမယ့်အရာကပါလေဆိုတော့ခရစ်တော်နဲ့အတူကျွန်တော်သိချင်းဖြစ်တယ်အဲ့ဒီခါကျမှကျွန်တော်ခရစ်တော်နဲ့အတူပြန်ပြီးရှင်လျက်အသက်တော်အသက်တာမှာကျွန်တော်အသက်ရှင်ရမှာဖြစ်တယ်အာမင်နော်အဲ့ဒါကြောင့်ကျွန်တော်ခရစ်ယာန်အသက်တာမှာခရစ်တော်ကိုယုံနေဆိုတာကတော့စာတန်လည်းယုံတာပဲဒါပေမဲ့ကျွန်တော်တို့ကဘာလုပ်ရမလဲခရစ်တော်ကိုယုံကြည်ယုံလောက်အတိအမှတ်ပြုလျက်သူ့ကိုလက်ခံယုံလောက်နဲ့မလုံလောက်ပဲနဲ့ကျွန်တော်တို့ကခရစ်တော်နဲ့အတူသေဖို့အရေးကြီးတယ်အဲ့ဒါကဘလို့လှုပ်ဆောင်ရတယ်ဆိုတော့ယုံကြည်ခြင်းနဲ့လှုပ်ဆောင်ရတာဖြစ်တယ်ဒီကနေ့ဘုရားသခင်ကျွန်တော်တို့အားလုံးကိုခွင့်လွှတ်တယ်ဆိုတော့ဘယ်နှယောက်ယုံလဲဘာလို့ယုံတယ်လဲသိလားယုံကြည်ခြင်းပဲနော်ပြီးတော့ယေရှုခရစ်တော်ကသူ့ရဲ့အသက်ကိုကျွန်တော်တို့ကိုပေးတယ်ဆိုတာကိုကျွန်တော်ဘာလို့ဆက်ပြီးမယုံကြတာလဲအဲ့ဒါလဲယုံကြည်ခြင်းပဲခင်ဗျာအဲ့ဒါကိုမယုံတတ်ဘူးဆိုလို့ရှိရင်ပြောင်းပြန်စန့်ခြင်းပဲကိုခင်ဗျားတို့ကျွန်တော်တို့ယုံနေတာပဲဖြစ်တယ်အာမင်စန့်ခြင်းပဲကိုခင်ဗျားတို့ပြန်ယုံနေတာပဲဖြစ်တယ်ဒါကြောင့်ကျွန်တော်တို့အပြစ်ကိုခွင့်လွှတ်တယ်ဆိုတာကိုကျွန်တော်တို့ယုံကြည်သလိုကျွန်တော်တို့လည်းပဲကျွန်တော်တို့ရဲ့အသက်တာခရစ်တော်နဲ့အတူသေပြီဆိုပြီးတော့မှကျွန်တော်အနန္တဘုရားကြီးတယ်ဂလာတိ2:30မှာငါဒီခရစ်တော်နဲ့အတူပါဖြစ်တဲ့လေအသေးခံပြီတဲ့သို့တော်လည်းပါဖြစ်တယ်လေငါအသက်ရှင်သေးတယ်ဘုသောဆိုတော့ငါဒီကိုတိုင်အသက်ရှင်တာမဟုတ်ဘူးတဲ့ခရစ်တော်ကငါအแทးကနေအသက်ရှင်နေတာဖြစ်တယ်
အဲ့ဒီအသက်တာကိုကျွန်တော်ဝင်ဖို့အရေးကြီးတယ်အာမင်ဟာလေလုယာအဲ့ဒါကြောင့်မလို့ကိုယ့်ကိုယ်ကိုကျွန်တော်ခရစ်ရအသက်တာရဲ့လျှို့ဝှက်ချက်တစ်ခုကပါလဲဆိုတော့ငါခရစ်တော်နဲ့အတူတည်ပြီးခရစ်တော်ငါအထဲမှာအသက်ရှင်နေတယ်ဆိုတာအမြဲတမ်းခံယူပြီးအသက်ရှင်တတ်ဖို့အရေးကြီးတယ်အဲ့ဒီခါမှာအထဲမှာရှိတဲ့ခရစ်တော်ရဲ့အသက်တာရဲ့တကူးကတပြည့်ပြည့်နဲ့ပေါ်လွင်ပြီးတော့မှပြည့
ဒီကာရစ်တော်ကကျွန်တော်အထဲမှာအသက်ရှင်နေပြီ။ငါဒီကာရစ်တော်နဲ့အတူအသေးခါမီတို့တော်လဲအသက်ရှင်သေးတယ်တို့ရတွေငါဒီကိုယ်တိုင်းမရှင်ဘူးတဲ့။ကာရစ်တော်ဒီငါအထဲမှာရှင်နေတယ်လို့ကျမ်းစာကပြောတယ်။အဲ့ဒီမှာဂျေဇူးတရားဝင်လာပြီကျွန်တော်ပြောပြမယ်ဂျေဇူးတရား။ဂျေဇူးတရားဆိုတာကဘာလဲ။မထိုက်မတန်ဘဲနဲ့ခံစားရတဲ့ ဖရာသခင်ရဲ့ကောင်းကြီးမထိုက်မတန်ဘဲနဲ့ခံစားရတဲ့ဖရာသခင်ရဲ့မဆခြင်းမထိုက်မတန်ဘဲနဲ့ခံစားရတဲ့ဖရာသခင်ရဲ့မျက်နှာသာအပေးခံရခြင်းအဲ့ဒါကဘာတွေလဲမထိုက်မတန်ဘဲနဲ့ကျွန်တော်တို့ရဲ့အပြစ်ကိုခွင့်လွတ်တယ်ဟာလေလုယာမထိုက်မတန်ဘဲနဲ့သူ့ရဲ့အသက်ကိုကျွန်တော်တို့ကိုပေးတယ်ဟာလေလုယာမထိုက်မတန်ဘဲနဲ့သူ့ကဲ့သို့ကိုရောကဲ့သို့အသက်ရှင်တတ်အောင်ကျွန်တော်တို့
ตะไนมวยพွားพี่ได้คามาจนตะสินจินตะสินจินจนเราตู้แตกพี่รอมาตู้ปွားเลยอัตเทศน์ตัวยะไอ้ดิไอ้ตัวเจซุรอก็จนเราก็ชายาปี้นี่เวญญนอเยวินไบก็นี่พี่อูงเงอูงเงสุบิจนเราวิญญ์ปาทมิดิพยาทาทมิดิเนี่ยจนเรามวยพွားลาได้อาคามาอิงกาอสงศีเดดาใบแม้นุเตเดตูหาเนี่ยตูกูมะแล่นไหนได้อยู่ปฐมารอนอกตะพี้พี้เนี่ย ปู่มาซ้ายต่อยเนี่ยกูเล่นแล่ลาနိုင်เนี่ยตะพี้พี้เนี่ยอ๋อตะพี้พี้เนี่ยหม่อลาနိုင်เนี่ยอ๋อตะพี้พี้เนี่ยดูท่อลาနိုင်เนี่ยตะพี้พี้เนี่ยตูลาตะลาเจตะลาเจซ่าช่อลาနိုင်เนี่ยไอ้ลูกอาคามาตะคาเลยจ้ะเราบงสุกระเดียนบัวเนี่ยปยกจ่าดาฤทธิ์ได้ไอ้นี่มามีบาลุเตลูอ่ะฮะนินตะลောက်ตองมาอ้ายะตะลากระเดียนบัวก็ปยกจ่ายะกาวลาสุบิรอมาจรเราฮะล่ะตู้โกยีเล่ๆไม่ต่วยบูอ้าตะคาเนี่ยแพ่พี่
မှာဟာမင်းတလောက်တော့မှညသလားအခုတည်းလမ်းမလျှောက်နိုင်လားကောင်းလားဆိုပြီးတိုင်းဆိုကျွန်တော်တို့ကမရိုက်ဘူးမိဘကမေတ္တာနဲ့တနာလဲဆုတ်တတ်တတ်နဲ့တခါလဲသူ့ကိုလှုပ်ခုံအိမ်မှာဆိုလို့ရှိရင်လည်းအပြော့လေးထားထားသူကနေလဲကျင်တလောက်လဲသူလမ်းလျှောက်တတ်အောင်ကြောင့်သင်ပေးတယ်ဂျေဇူးတဖြည်းဖြည်းနဲ့သူတန်းလာတယ်တဖြည်းဖြည်းနဲ့ကြီးထွားလာတဖြည်းဖြည်းနဲ့ရင့်ကျက်လာတယ်ဂျေဇူးတော်ကကျွန်တော်တို့ကိုအဲ့ဒီလိုပို့ဆောင်ပေးတယ်ဒီကနေ့ခရစ်တော်နဲ့အတူကျွန်တော်တို့တည်ခြင်းကိုကျွန်တော်တို့အမြဲတမ်းအလေးအကျင့်လုံတတ်တဲ့ယုံကြည်သူတွေဖြစ်ဖို့အရေးကြီးတယ်။ခရစ်တော်ရဲ့အသက်ရှင်ခြင်းကိုအားကိုးပြီးရှင်တတ်ဖို့အရေးကြီးတယ်။ငါကိုခွန်အားနဲ့ပြည့်စုံစေသောယေရှုခရစ်တော်အားဖြင့်ခပ်သိမ်းသောအရာငါတတ်နိုင်တယ်ဆိုတဲ့အပိုင်းကနေကျွန်တော်ရက်တီတတ်ဖို့အရေးကြီးတယ်။လွန်ခဲ့တဲ့အသင်းတော်စကားစားအချိန်ထက်ဒီကနေ့ကျွန်တော်တို့ရဲ့အသက်တာသည်ဘုရားသခင်၌တိုးတက်လာပြီးတိုးပွားလာပြီးဘုရားသခင်နဲ့ကျွန်တော်ခရစ်တော်ရဲ့တံတားနဲ့ပုံပြီးတူလာပြီးနောက်နေ့ဆိုရင်ဒီထက်ပိုတူမယ်။နောက်ဆယ်နေ့ဆိုရင်ဒီထက်မှကတူမယ်။ခရစ်တော်တကယ်လို့အများမကြွလာခဲ့ဘူးဆိုရင်ကျွန်တော်တို့ခရစ်တော်၌တိုးပွားမှုရာအတွက်ခရစ်တော်ဖျားလောကကိုကျွန်တော်တို့အပြစ်ကနေသူဘယ်လိုကယ်ချွတ်ပေးသလဲ။ဟောဒီအပြစ်ပြုတ်တတ်တယ်ဟောဒီကျွန်တော်တို့ကိုယ်ကာယကိုတဲ့ခရစ်တော်ကသူ့ရဲ့ကားတိုင်းမှာသူ့ရဲ့ကိုယ်ခန္ဓာ၌အသေးသတ်ခြင်းသူခံနဲ့ကျွန်တော်တို့အပြစ်စာတိတဘောသူအသေးသတ်ပြည့်တယ်အဲ့ဒီထုံးကနှလုံးမူပြီးတော့ကိုတော်နဲ့အတူသေတော်သူတို့ဒီကိုတော်နဲ့အတူရှင်ကြလိမ့်မည်ဒါကြောင့်ကျွန်တော်တို့ကအော်ငါခရစ်တော်နဲ့အတူသေပြီဒါကြောင့်ငါခရစ်တော်နဲ့အတူခရစ်တော်ရဲ့ကိုငါအားကိုးလျက်ငါအသက်ရှင်မယ်ခရစ်တော်ရဲ့စိတ်ရှိခြင်းကိုငါအားကိုးပြီးအသက်ရှင်မယ်ခရစ်တော်ရဲ့မေတ္တာကိုငါအားကိုးလျက်ငါအသက်ရှင်မယ်ကျွန်တော်ဇာတိပဂတိကတော့မတ်ကျွန်တော်ဇနီးမောင်နှံရှိပါတယ်เนาะဒါကျွန်တော်ပုံမလေးနေကျွန်တော်ပြောမယ်ဆိုလို့ရှိရင်ဟိုတနေ့ကလည်းကျွန်တော်ပြောပြီးပြီဒါပေမဲ့တစ်ချိန်မှာကျွန်တော်ရဲ့စိတ်ကူးရင်နာလေးတွေ emotion လေးပျောက်ပြီးတော့မှလူကဟုတ်လားပုံမှန်ကျွန်တော်ပြန်ရောက်လာတဲ့အခါကျတော့ပုံမှန်ဆိုတာခရစ်တော်နဲ့ပုံမှန်ဆိုရင်ကောင်းတယ်ခရစ်တော်နဲ့ပုံမှန်မဟုတ်ဘဲနဲ့ဇာတိပိကတိနဲ့ပုံမှန်ဆိုလို့ရှိရင်အဲ့ဒီမှာဟုတ်လားဝက်အချင်းတွေခွေးချင်းတွေထွက်လာပြီးတော့မှတယောက်နဲ့တယောက်ကြိုက်ကြပြူကြဒါပေမဲ့အဲ့ဒီကနေကျွန်တော်မလို့ချင်ဘူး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 ဆိုတော့ဘာပြန်လို့ရတယ်လဲဆိုတော့အဲ့ဒီမှာကျွန်တော်တို့ကိုကျွန်တော်ငါပြန်ပြီးတော့မှတိုက်ရတယ်။ကောရိန္သုပထမဆုံးခန်းကြီး15ထဲမှာ
Polua Babiola Suro. Naga ne dine at the Kayare. Tua Pau, Yongji Chine. Jerome Manetta Labi solution. Oh, Kuro Chizu Tinida. Kuro Chino to at the Kane Chino. Kuro Ned to Chino Tibida. Chino Kuro Ned to attention it. Chino Nichin can't be the Venyoshil. Nichin can't at the Vega era with Yora. Yisu Yon Pizza Kisa Yoramo. Now, Credonet to the Jew Kaya BB, Credonet to attention Labi. Edo, Credonet to General Attention Lade Kama, General Amini, you buy me Alun General Pianware, General Rea, Below Comrade, Wall View got Alun Pianware. Edima Piata came at the Guru, Natural Attention Tapu Bobo Biroma Pilare. At that time, I cannot think me that the Kushi, Edaga Balesuro. General a Piguro. No, oh, Bobo Sasa, General Matamachim, Bajon Lesuro, Diganity Yongji Duri, Apoma, Amena, and now Shepini Raga, a pipi de, the Apica, Jorzari Begadiga Lare, Saranga Lare, Loka Seneca Lare, Badwell, General Kuswecha, but General Kumati Bumobu. Dajamalu, General Apico Yule, no, the Apico Piata King of Blue Pishin be the Raso, Nale be, General Ku Danga, Eddie Apico Longwa Yumola de Akajama. ကျွန်တော်တို့ကိုကျွန်တော်တတ်သိချင်းစေပေါက်လာတဲ့ဒီဖြစ်သွားမယ်အဲအဲ့ဒီအခါကျမှငါသိဖို့ကပူလွယ်သွားတယ်မဟုတ်လို့ရှင်ငါကအခက်ဆုံးပဲအဲ့မဟုတ်လို့ရှင်အဲ့ဒီမာနာကကျွန်တော်တို့ကိုဆွဲချနေတာပဲအဲ့ဒါကအခက်ဆုံးပဲအဲ့ဒီမာနာနဲ့ပဲဒီကနေ့ကျွန်တော်တို့ဂိုင်းကွဲနေကြတယ်ကျွန်တော်ဒီမာနာနဲ့ပဲကျွန်တော်အချင်းချင်းကျွန်တော်ဂုံပြိုင်းနေကြတယ်ကျွန်တော်ဒီ တနည်းအားမပေါ့နော်သူတို့လည်းဥစ္စာအင်တာနက်ကနေကြည့်တတ်တဲ့အတွက်ကြောင့်မလို့ကျွန်တော်နာမည်တော့မပြောတော့ပါဘူးနော်ဟိုအဓိကသူတို့ကဥစ္စာလူမျိုးကြားဖြစ်တယ်လူမျိုးကြားဆိုတာကကျွန်တော်ဘုမာပြရပါပဲနော်တရုတ်ဒါမဲ့သူကနောက်ထားကျွန်တော်တိုင်းသားတွေကတယောက်နဲ့သူတို့မေတ္တာတက်ဝင်တယ်အဲ့ဒါကိုသူ့အမေကသတော်လေးရင်ထုမနာဖြစ်တယ်နော်သူကသူတတ်သိမဲ့တကယ်ကနေပြောတယ်သူတို့ကယုံကြည်သူဖြစ်တယ်သူတို
chatura santa pima santa de suraga sita yi arubaruga sa bole no yungji chin no baruga sa santa pi lo ma tharu ain thong ausa bole pyu phu yan twa tharu song song phat ja de tamisa phit pu tharu tat mat ja ai kha ma tu a ba byo le su ro chano ga ro tu ko tu lu myo ne tu mya po a sin pi ma la su pi lo ma chano si sin pi de da ba mae tharu ye yue che mu ne number 1 chano yungji tu phit ya mae so ro da ro mhan twa bi No, so any poma to the tea salt jar. That's okay. So, you know, young wind up here. Dame, two amiga, through a miba miaga, young chi to maho, pumahodo. Through a lumujan and you are mala, so we are a chi, che, to go to tamet, the medicago, to a babiole suro. Jama, the lumuriga babe, jamaro chusa, say, young can say, marunga, through the riga, but tomorrow go to poly, luene, a conu, ninja, osabal, a mimic ninja, yojar, eh. Dajam lo jaman in the lumuci, say, lemme shiba wood. Jamachitaga, crit of it. So, we don't have to be pure. So, I didn't imagine about what's in the middle of the lesson. All of the Piatana girl, no? The Lu Daima, she the Piatana way. No, Lu Pila, and you are a Shila. Oh, Dajam, a mute up here, General Uhala, Gauzi, a yard, let's see the Lu, no? A mute up here, Leve, General Ugu Bolly, no? Switch out a yard, let's see Bala Surajan, Pabiroma, Saint Jim, Mira, Muri Bolly, no? Get Uba Mahala, a punet, a mele. ตรุตรีก็ฮล่ะตะชู่อยู่ดาอยู่จ่ไปมั้ยตะชู่ไม่เจมนะผิดแต่หาดิอะอารมณ์ชื่อเลยสรุปจนเราเปล่าจินเนี่ยป่วนกาจนเราดีโลกมาเนาะจนเราอัตถ์ชินจ่ได้อาคามาไอ้ดิษาติปกติก็จนเราลงว่าคริสต์ตอเนี่ยอตุเตบีคริสต์ตอเนี่ยอัตถ์ชินจินเนี่ยจนเราอัตถ์ชินตัดแต่อาคาจ่มาตาเลยคริสต์ตอเนี่ยอัตถ์ชินจินก็จนเราอสิ่มันยะနိုင်เลยทูน သမီးစားနှစ်ယောက်ကလည်းအသက်ရွယ်လဲတော်တော်ကြီးပါပြီတို့ကနော်ဘယုတ်ဒုက္ခရလဲမလုပ်ပါဘူးတို့အနေနဲ့လက်မထခင်အတူတူနေတာရလဲတို့မှလုံးဝမရှိပါဘူးเนาะဒါကျွန်တော်ကောင်းသိတယ်เนาะဒါမဲ့တို့တကယ်ကိုတည်တည်ကြည်ကြည်နဲ့တို့လုပ်တယ်ဆိုတော့ကျွန်တော်ကြွေးမယ်ကျွန်တော်ယုံကြည်တယ်တို့အသက်တာကဘုရားသခင်တိုးပွားစေလိမ့်မယ်ဘုရားသခင်ကောင်းကြီးပေးလိမ့်မယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဟာ
know, Tuame solution, Caridoya, Bongo, General Atatama, Tinjazi, my pite. Eddie at Duet, General Ruga, Tijin Bo, Velu at the Hallelujah.
No, the tapu and the critoga, general lampions and baby the pite, general got the jimbo belu at it. Sati Pagatima, general of the jimbo belu at it. Mibane Tadamina, general, I ya ozia gona lip polita. General, I was very demanding about Otterahla, Joja Dio Nina, parking Dio Nina. Tame to do the let the peep in it as you are yaw like Kajaro. Puna Biodalu, no, general, dear. ဆရာကျွန်တော်ဘရာဒါပြောသလိုပေါ့ပထမပြောသလိုเนาะပြဿနာတွေရှိလာတာပဲဒါပေမဲ့အဲ့ဒီပြဿနာတွေအားလုံးကိုကျွန်တော်အသက်တာမှာဘယ်လိုပဲဖြေရှင်းလို့ရတယ်လဲဆိုတော့ကျွန်တော်မန်ချမာနာချပြီးတော့မေတ္တာပြမှာပဲဒီပြဿနာတွေကပြေလေဆိုတော့ကျွန်တော်မြင်လာတယ်ခံစားလာတွေ့လာတယ်ဆက်ရှင်နေပြင်ထွက်မယ်ဒါပေမဲ့တို့ကအခြေအနေကိုသုံးသပ်လာပြီးတော့မှ ကျွန်တော်မေတ္တာပြလာတဲ့အခါကျတော့အောင်းအောင်းပေးရအများကြီးဖြစ်လာတယ်ကျွန်တော်တည့်တည့်ခါမယ်ဆိုရင်တော့အများကြီးပေါ့နော်ဒါတွေကဘုရားကောင်းမြတ်ခြင်းမှာဒါပေမဲ့ပွိုင်းကပါလဲဆိုတော့ခရစ်တော်နဲ့ကျွန်တော်တေလျက်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းပြအသက်ရှင်နိုင်ဖို့ရန်အတွက်ကျွန်တော်တို့ဆုံးဖြတ်ချက်နဲ့ယုံကြည်ဖို့အရေးကြီးတယ်ဂျေဇုတော်ကအဲ့ဒီအတွက်ကျွန်တော်တို့ကိုပံ့ပိုး
tu ya tada do ne anyi tu ya pi song ne panong dai ko yak aw lo jesu do ka ni pi do ma pou song twa de so la chan lo khan yin se chin ne chan lo na le se chin ne jesu do ka chan lo ko a song thi pou song pi de chan de che ma chan lo ka jesu do nai khan khan chin shi ya me lo pyo de amen shin ne tachaw lo ma pi ka de nik mya the jesu do nai khan khan chin shi ya okay kaung mi jesu do nai khan khan chin so la ba ko pyo da le Jesus do so ra chano ma thai ma tan ba ne ya le phaya ye kaung chi ma thai ma tan ba ne chano lo ya le phaya thakin ye ma sa chin phaya thakin ye ma thai ma tan ba ne ya le khwin lut chin ma thai ma tan ba ne chano lo ya le ni ya phaya thakin ga tu ne a tu chano lo ko tha de tu ye a ye chin ko pe de chano lo ma ya thai pu da mae tu ga pe de a di a paw ma chano lo khain khan pho a ye chi de chano nenele ma mi lai pi lo ma autobus sai ma chi ba ne a ku lo chano ma ba bi chama ma ba bi tai kaung ma de da mae a di ma ma yat ne phaya thakin ga chano lo ko ma thai ma ta mae ne khwin lut de phaya phit de a di a paw ma pyan bi a tat ta ko ti sau le tu ye jesus do a paw ma khain khan shin shi ba hallelujah a ku lo chano ko ngala ma thai ma ta mae ne khwin lut de jesus tin ne condemnation so da ga to lo chao sia kaung le condemn so da ga no sa ran ga ni a di ga to lo la da မမရအကောင်းဆုံးပဲမှားမိရင်ကျွန်တော်တို့ကအမြဲတမ်းအပြစ်တင်နေတယ်ဆိုတော့အဲ့ဒီမှာငါအလကားငါကအတိုးငါကမထိုက်တန်ဘူးကျွန်တော်ဖြစ်သွားလိမ့်မယ်လုံးဝအဲ့အထဲကိုအဝင်မခံနဲ့ဘုရားကငါ့ကိုခွင့်လုပ်ပြီးဘုရားကငါ့ကိုခွန်အားပေးပြီးငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အဖြစ်ခတ်သိမ်းသောအရာကိုငါတန်းနိုင်တယ်ဆိုပြီးအဲ့ဒီဂျေစုတော်မှာကျွန်တော်တို့ခိုင်ခံ့ဖို့အရေးကြီးတယ်ကျွန်တော်တို့မထိုက်တန်လေးလေးကောင်းကြီးရလေးလေးကျွန်တော်တို့အာနေလေလေခရတော်နိုင်အာမြလေလေဒါကြောင့်မလို့ကျွန်တော်ကြမ်းတစ်ချက်မှာပေါ်လို့ကဘာပြောသွားသလဲဆိုတော့ငါကားတဲ့ခွန်အားနေတဲ့ခါမှာငါအထူးသဖြင့်ခွန်အားနဲ့ပြည့်စုံနေအဲ့ဒီအချက်ကိုကျွန်တော်သိတဲ့အခါမှာကျွန်တော်ဇာတိပဂတိနဲ့ကျွန်တော်ခွန်အားလုံးဝမများချင်ဘူးခရစ်တော်နဲ့ကျွန်တော်အမြဲတမ်းအားနေတဲ့သူပဲဖြစ်ချင်တယ်ဘာကြောင့်လဲကျွန်တော်အားနေမှာခရစ်တော်ကအားကိုကျွန်တော်ခံစားရတယ်ဟာလေလုယာဂျေစုတော်နဲ့ကျွန်တော်ခိုင်ခံ့မှုနဲ့သူရဲ့အားမှာကျွန်တော်တို့ကယက်တီတတ်ဖို့အရေးကြီးတယ်။သူရဲ့အားမှာကျွန်တော်တို့ခိုင်ခံ့ဖို့အရေးကြီးတယ်။အပြစ်လို့ဖို့အတွက်ကျွန်တော်အခွင့်အရေးယူဖို့ပြောတာမဟုတ်ဘူး။သူရဲ့အားမှာကျွန်တော်တို့ခိုင်ခံ့ဖို့။သူရဲ့ကြည်စုတော်မှာကျွန်တော်တို့ခိုင်ခံ့ဖို့။ဒီကနေ့ကျွန်တော်တို့တွေကောင်းစားနေကြတယ်။စီးပွားရေးလုံးမဲ့လူလည်းများလာကြတယ်။ကျွန်တော်ပြောပြမယ်ကျွန်တော်ထိုက်တန်လို့မဟုတ်ဘူး။ကြည်စုတော်ကြောင့်အောင်မြင်တင့်တာထက်တောင်ပို့ပြီးအောင်မြင်ဖို့ရအတွက်ကြည်စုတော်ကပို့ဆောင်နေလိမ့်မယ်။ဒါကြောင့်ကြည်စုတော်ကြောင့်ကျွန်တော်တို့ဟာလာတိုးပွားရတာဖြစ်တယ်ဆိုတာခံယူလျက်ဂျေစုတော် night ကျွန်တော်တို့ခိုင်မာကြရအောင်ဂျေစုတော် night ကျွန်တော်တို့ကောင်းမာကြရအောင်ခဏအားလုံးမတတ်တရားကြကြရအောင်ဒီနေ့တစ်နှစ်သားလုံးမှာကျွန်တော်တို့တွေခလုတ်တိုက်ခဲ့တဲ့အခါတွေရှိမယ်ဟာလာပုံပယ်ခဲ့တဲ့အခါတွေရှိမယ်နော်ဒီဟာတွေအားလုံးကိုဘုရားကဖြည့်ရှင်းပေးပြီးသားဖြစ်တယ်ကျွန်တော်အခု၈နှစ်ထဲမှာထိုကျေးဇူးတော်၌ကျွန်တော်တိုးပွားကြဖို့ကျွန်တော်အရေးကြီးတယ်ကျေးဇူးတော်၌ကျွန်တော်ခိုင်ခံ့ခြင်းရှိကြဖို့ကျွန်တော်အရေးကြီးတယ်ဒါကြောင့်
ဒီကုန်ခဲ့တဲ့နှစ်တည်းများကိုကျွန်တော်ကြည့်ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီမှာကျွန်တော်တို့အနေနဲ့ဘုရားသခင်ရဲ့ကျွန်တော်မဆုံလင်းတဲ့ကြားတဲ့ကနေခုနကျွန်တော်တို့ဘရာဒါနော်ပထောင်းသူတက်တည်ခံပါလားရောင်းကောင်းတယ်လူအပိုင်းကနေကျွန်တော်လည်းဘူးမတိပမတိနဲ့ကျွန်တော်လည်းကျွန်တော်သာသမီတွေအတွက်တခါတယ်စိတ်ပူပြီးတော့မှမလိုအပ်ပဲနဲ့ကျွန်တော်ငွေတွေကုန်ခဲ့တာတွေရှိတယ်ခါတယ်ဟို ကျွန်တော်ဒီတရားလူတွေကလည်းပဲတော်တော်များတယ်ဥပမာဟာလာခင်ဗျားတို့ခါဟိုင်းစကူးဂရက်ဂျူအိတ်တွေပါလေရတော့မယ်ဆိုလို့ချင်းဟာစားတယ်ရောက်လာပြီမင်းတို့ကောလိပ်အတွက်ငါတို့ကဘယ်လိုစီစဉ်ပေးမလဲဟာကွာအဟုတ်မှလို့ဟိုလိုက်အဲ့ဒါမျိုးတွေလေဘူးမသိပမသိနဲ့ကျွန်တော်ကုန်ခဲ့ရတဲ့အရာတွေလည်းတော်တော်ရှိတယ်တကယ်ဆိုရင်သူကလည်းသူစနေနဲ့သူတော်တိုင်မီမျိုးမှမျောသွားရင်ကောင်းတဲ့အရာတွေအများကြီး
atetama, so Zanimona atetama, Mibaria atetama, Tadmi atetama, the PP in a general pose on it, Jesu Tiaja Mulu, Digani, General Dilu Pinia Chimpite. Now Nick Gurajamala, they will see, General Yau Tain detail will be two poamet, Tadmi de Pite, Damet Riaba, a Mayan Jang Tain Machabane, Jesu Ronai Kain Kama, Biro Jesu Donai, General Two Bajaya. ကျွန်တော်ရဲ့အပြစ်တွေအလုံးခရစ်တော်ကကားတိုင်းပေါ်မှာကျွန်တော်ရဲ့အားနဲ့ချက်တွေကိုအဆုံးစီရင်ပြီးပြီးပြည့်ညတ်တရားကနေပေးမပေးလို့မရတဲ့ကျွန်တော်ရဲ့အသက်တာအသက်ကိုယေရှုခရစ်တော်ဖခင်ကတို့ဒီအလုံးစုံကိုတတ်နိုင်တယ်ငါတို့သာ၍ရှေ့သက်တာမှာအောင်မြင်မယ်ကိုရောကိုရပ်ချာလောက်ရောက်လာတဲ့အခါမှာလည်းပဲကျွန်တော်အောင်မြင်ခြင်းနဲ့ကျွန်တော်ရပ်ချာကိုကျွန်တော်တွားကြမယ်အဲ့ဒါကိုကျွန်တ
ြင်းတွေကိုပြန်လဲပြီးရေတွက်အောင်မေ့ကြရအောင်အာမင်။နော်ကိုယ်ငွန်ခဲတဲ့ဘုရားသခင်မဆာခြင်းတွေကျွန်တော်တို့ကမထိုက်မထားမဲနဲ့ပို့ဆောင်ခြင်းတွေနော်။ဟာလေလုယာဟာလေလုယာကျွန်တော်အိမ်မီပါဆိုရင်လည်းကျွန်တော်သူ့ရဲ့တတိခံချက်တွေကျွန်တော်အများနဲ့ခွန်အားရတယ်။သူများတွေအကြီးအကျယ်ဆုပ်ယုပ်နေတဲ့အချိန်မှာနော်ဘုရားသခင်မဆာတဲ့အတွက်ကြောင့်မလို့သူ့အနေနဲ့ခါတိုင်းပုံမှန်နှိမ့်တယ်ထက်တော့မှသူ့ရဲ့ဟာလားစီးပွားရေးဘုရားရှင်ကတိုးပွားမှုပေးတယ်။ကျွန်တော်တို့ဘုရားသခင်ရဲ့သားသမီးတွေကဒီလောကမှာအသက်ရှင်နေတော်냐လဲဒီလောကနဲ့မဆိုင်ဘူးဆိုတာကျွန်တော်သိကြတယ်နော်ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကဒီလောကမှာရှိတော်냐လဲပဲ we are in the world but we are not of this world ဆိုတဲ့အဓိပ္ပာယ်ကကျွန်တော်တို့ဒီလောကမှာရှိတော်လဲဒီလောကနဲ့မဆက်ဆိုင်ဘူးတနည်းအားဖြင့် holy လောကရဲ့အုပ်ချုပ်နေတဲ့စနစ်စိုးမိုးနေတဲ့စနစ်လွှမ်းမိုးနေတဲ့စနစ်ကကျွန်တော်တို့အပေါ်မှာလုံးဝတိတ်ရောက်မှုမရှိရဘူးကျွန်တော်တို့အပေါ်မှာတက်ရောက်ရမယ်လွှမ်းမိုးမှုကဘုရားသခင်ရဲ့နိုင်ငံတော်ပဲဖြစ်တယ်ဒါကြောင့်လောကကြီးဆုပ်ယုပ်တော်လဲပဲကျွန်တော်တို့ကလောကနဲ့အတူဆုပ်ယုပ်စရာအကြောင်းလုံးဝမရှိဘူးဘုရားနဲ့အတူကျွန်တော်တို့ကတိုးပွားရမယ်ဆိုတာကိုပြောတာဖြစ်တယ်နောက်တချို့ကငါတို့လီလောကနဲ့မဆိုင်ဘူးဆိုပြီးလောကကထွက်သွားဖို့အဲတောင်ကိုပြောတာမဟုတ်ဘူးကျွန်တော်တို့ကိုစိုးမိုးနေတာကျွန်တော်တို့ကိုအုပ်ဆိုးနေတဲ့စနစ်ကဘုရားသခင်ရဲ့နိုင်ငံတော်စနစ်ဖြစ်တယ်ဒါကြောင့်ဒီလောကနဲ့ဆိုကျွန်တော်ဆုံးပါဖို့မဟုတ်ဘဲနဲ့ဆုပ်ယုပ်နေတဲ့လောကအလယ်မှာခမားတို့ကျွန်တော်တို့ကသူတို့အတွက်မျောလင့်ခြင်းခမားတို့ကျွန်တော်တို့ကသူတို့ကနေပြီးကြည့်ပြီးတော့မဟာဘာဖြစ်လို့လောကစီးပွားရေးကျနေပေမဲ့ဆုပ်ယုပ်နေပေမဲ့ဒီလူတွေကဘာဖြစ်လို့တိုးတက်နေတယ်လဲဆိုတာကိုကျွန်တော်တို့အားဖြင့်เนาะလူတွေစိတ်ဝင်စားပြီးသာဝရဘုရားကိုသိဖို့ကျွန်တော်တို့ကိုခွဲခံထားတယ်ကျွန်တော်တို့ကိုအုပ်ဆိုးနေတဲ့အရာကဒီလောကစနစ်မဟုတ်ပဲသာဝရဘုရားရဲ့စနစ်ဖြစ်တယ်ဆိုတာကိုယုံကြည်လျက်ရှင်းနေမှာအကုန်လုံးခဲ့တဲ့နှင်းများတဲ့တာ၍ကိုရောရှင်ရဲ့အုပ်ဆိုးခြင်းအောက်မှာကိုရောရှင်ရဲ့စနစ်အောက်မှာကျွန်တော်ကျွန်မတို့တိုး၍အသက်ရှင်ပါမယ်ဆိုပြီးကျွန်တော်တို့စက်ကကြရအောင်ဝင်ချတောင်းပါမယ်ကဲအားလုံးအတူတကွเนาะကျွန်တော်လည်းပြောမယ်ခင်ဗျားတို့ဆူတောင်းကြပါအားလုံးစက်ကပြီးကျွန်တော်တို့ပြန်ကြမယ်ဟာလေလုယာဟာလေလုယာကိုရောကိုလုံးခဲ့တဲ့နှစ်မှာကိုရောကျွန်တော်တို့ရဲ့မဆုံးလင်မှုတွေကျွန်တော်တို့အပြစ်ရှိသမျှကိုရောရှင်ဘုရားအမြဲတမ်းကျွန်တော်တို့ကိုခွင့်လွှတ်တော်မူတယ်။အိုးကိုရောကျွန်တော်တို့ရဲ့ဇာတိပိကတိမနိုင်နှင်းမှုများကိုယေရှုခရစ်တော်ဘုရားသည်ကာတိုင်၌လှုပ်ဆောင်ပေးပြီးတကယ်သို့ထိုးထုံးကိုနှလုံးမူလျက်ထိုးအရာကိုနှလုံးသွင်းလျက်ကျွန်တော်တို့သူတွေသည်ကိုရောရှင်နှင့်အတူသိပြီဖြစ်ကြောင်းကျွန်တော်အသက်တာကိုစက္ကအနိုင်တဲ့သားသမီးများကိုရောရှင်ဤအရှင်ပြန်ထမြောက်ခြင်းအသက်တာအဖြစ်အသက်ရှင်နိုင်ကြလျက်ပြီးခဲ့တဲ့2000တစ်ဆယ်ခုနှစ်တလျှောက်လုံးမှာကိုရောရှင်ပို့ဆောင်ခဲ့သည်နီးသူဒီလာမယ့်2012ခုနှစ်မှာတာ၍ကိုရောရှင်ဘုရားရဲ့ကျေးဇူးတော်၌ခိုင်ခန့်လျက်တိုးပွားပြီးကျွန်တော်ကျမတို့မထိုက်မတန်တဲ့ကောင်းကြီးမထိုက်မတန်မဲနဲ့ရတဲ့ကိုရောရှင်ရဲ့မဆာခြင်း
Jadi rumah Thailand oleh korosi atasku, atas tahu, atas sih pia naik met tadmi dia yau time pisah boleh ya tuai. Hallelujah, korosi pia pos kami pisah jauh, korogu Yesus dene. Hallelujah, tuai tuai jadi rumah sekat dekuro, jadi rumah pinjai ku tuh buasi ba. Oh korosi pia, ya ku jambi tuai jare, korosi pia tadmi tercule si jabar eh di mita suh tema, jadi rumah tenor tema. Oh terus terus ni le, si ni ma. Tong bancang zina ini teh, alu kau angkain gomnya ni kura cempi romuba. Tuh ye, apa yang orang gule be semua ni, apa yang orang tema kura cempi teh pi romuba. Tuh ye, yang jijingu, suai cahme apa yang orang hobe. Tuh ye, yang jijingu, dua buah zaman ni, apa yang orang kura cempi cempi romuba. Oh, Yesus cempa, siapa yang yaudet ni ama, tuh ye, tetapi aku, bungdo dua kura cempi tongba. Entah pihup pinsi ni jalan kura tadi mian le si. To engkau apin, kura mungkin syazi ba, kura simpia, pinya syali si ni jadi tadmi ayau tenggule, terus pinya bezo si ni kura simpi di teng, tema lada pinya apin kura sim Yesus orang ni ayau tenggule tu buah si ramu ba, engkau gule tu ye taya wa biar si ramu ba, tadmi mian mui faham tu mian le, tadmi cama sa mui faham ni le, lesi tadmi mui faham itu tu mian le, ngaji do cengane sahye, kura sim gua cang sim pal minai tu buah bi. Tuan ini mampir jauh ni. Tuh tadi mian yau dah nunggu le. Kurasa miba mian pi jalan le. Jauh jauh tak jadi. Makau do amu ya longsong ani. Kini zero muba. Sebab gua jauh ni pi si miu miu ani. Kurasa kini zero muba. Kurasa tadi mian pi kau ni mian tak cah cah ni le. Kurasa pi atau gu race lo pi ramu ba. Kau ni pi ba. Jono jauh si buat gua le. Kurasa tu buat si ba. Kurasa tu lo pi di kama. Jono ni ada. Tuai mahu ba, kurasa amu rok, kurasa naingan nane, kurasa bono tuai tuai pisih bahmi caw maza romu ba. Orang simpia di ni ama, kurasa simpia anak yoga, nyincin tuai luar ni jadi kurasa tadmi mian le terus sibar eh. Oh Yesus simpia, Yesus doa apin, jenar Thailand doa caw mahu ba, kurasa simpia ye, tanche apin anak yoga mian bibiak bibi pih doa caw kurasa ku Yesus dene, tuai caw kurasa simpia anak yoga nyincin ku. Jono, tomorrow ya ku kanan naik tu boleh tensha zero muba, ku rogu Yesus dene. Hallelujah, Hallelujah, Hallelujah. Glory. Jono kena, no sih kan? Sutau saya tercet time bi me, no? Alon aduh gua jono sujaya, no? Alon sutau bi tu boleh dunia le jono sekat jaya. Okay, alon ready no? Yesus pia, jono ru ye, mitasu, atetago, lewedo, anambai, ini. Kauji, bida ke tu, lami ni naik, kurasin kauji, tu buat siapa, cenderu ini, zadi atau di, keridon itu, tekan bi pijau, wekan bayi, kurai, atas sini apa, natang setaku naik, bosan ramu ba, kurau tu buat jengu, kurau tu buat jengu, cenderu ye. Atau tak naik, tiada zero muka. Yesus nama naik, seka anak bayi. Amin. Haleluya, lundamai.